Hello အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြပေးမယ့်သင်ခန်းစာကတော့ Rainbow Flash ပြုလုပ်တဲ့သင်ခန်းစာဖြစ်ပါတယ်ဒီလိုမျိုးအလံတစ်ခုကိုလည်းပြပေးသွားမှာဖြစ်ပါတယ် Save တိတ်လိုက်ပါမယ် File နဲ့မှာရှိတဲ့ New Keyboard ကဆိုရင်တော့ Control N ကိုနှိပ်ပြရပါတယ်ပြီးရင်မှာပုတ်တကိုရွေးလိုက်ပါမယ်ဆဲဆဲရွေးလိုက်ပါမယ်ဝိုင်းမှာတော့4ထည့်လိုက်ပါမယ်ခိုင်းမာရင်မှာ3ထည့်လိုက်ပါမယ်ဒီမှာတော့ inches ကိုရွေးထားပါမယ် inches အစုချက်မှာ300မှာ color မှာတော့ RGB color ထည့်လိုက်ပါမယ်ဒီမှာတော့ pixel inch ထည့်ပါမယ်ဒီမှာတော့8 bit ထည့်ပါမယ် background color မှာ white ကိုရွေးလိုက်ပါမယ်မှာ pixel space မှာတော့ square pixel ထည့်လိုက်ပါမယ်မာဒီဆယ်ယောက်ကအမြင်ပေးရှင်နေစနေနေ့မှာမိနစ်တက်တဲ့အမြင်ကိုရထိပြရပါတယ်ဒီမှာ Rainbow Flash ပြင်ပြလိုက်ပါမယ်ပြီးရင် create ကိုနှိပ်ပါမယ်ပြီးဒီဇယ်လေးမှာ guide လေးကျုပ်ဖော်လိုက်ပါမယ် view လေးမှာရှိတဲ့ new guide မှာဒီမှာ particle ရေးလိုက်ပါမယ်ပြီးရင် position မှာ50ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ်ဒီမျိုးကလည်းပြုလုပ်ပြီးဆိုရင်တော့အဲ့မှာဒီတန်ငယ်တို့ယူပါမယ်ကြောဘကဆိုရင်တော့ U ကိုနှိပ်ပြရပါတယ်ပြီးရင်ဖင်းမာတော့ color မှာအဲ့မှာအနည်းအောင်ရေးလိုက်ပါမယ်ဒီမှာတော့ shift ကိုထည့်ပါမယ် shift ပြီးရင်ဒီမှာ stop မှာတော့ no color ထည့်လိုက်ပါမယ်ဒီမှာဒီတန်ငယ်တစ်ခုဆွဲလိုက်ပါမယ်မူတူယူလိုက်ပါမယ်အဲ့ဒီစနေမှာပြုလုပ်လိုက်ပါမယ်ပြီးရင်မှာပန်တိုးယူပါမယ်ပန်တိုး keyboard ကဆိုရင်တော့ P ကိုနှိပ်ပြရပါတယ်ပြီးရင် keyboard က control လေးဖိပြီးဒီတင်ကလေးကို selection ပြလိုက်ပါမယ်ပြီးရင်ညနေမှာအမေးလေးပေါင်းထည့်လိုက်ပါမယ်ပြီးရင်ဒီအမေးတစ်ခုကို keyboard က control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင် control ကိုဖိပြီးပြို့လိုက်ပါမယ်ဒီနှစ်ခုကိုလည်း keyboard က control ကလေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင် control ကိုဖိပြီးပြုလုပ်ပါမယ်ပြီးရင်မူတူယူပါမယ်ပေါ်နေနဲ့ကျလိုက်ပါမယ်နောက်မှာ control ကျင်တဲ့လေယာပေါ်လိုက်ပါမယ် control ကျင် sorry နောက်မှာအမေရှိပြလိုက်ပါ keyboard ကဆိုရင် enter ခေါက်ပြရပါတယ်ပြီးရင်ဒီလေယာလေးမှာအကြည့်ထားပါမယ်အဲ့နောက်မှာ style လေယာလောက်လိုက်ပါမယ် style လေယာကို click ချလိုက်ပါမယ်ပြီးရင် control ကျင်တဲ့လေယာပေါ်လိုက်ပါမယ်မောက်ကိုဖိပြီးအောက်ရွှေ့လိုက်ပါမယ်keyboard ကအတက်ကိုဖိပြီးကူပြီးပေါ်လိုက်ပါမယ် control ကျင်တဲ့ကူပြီးပေါ်လိုက်ရသလိုအတက်ကိုဖိပြီးကူပြီးပေါ်ရပါတယ် keyboard ကအတက်ကိုဖိပြီးကူပြီးပေါ်လိုက်ပါမယ်ပြီးရင်ဒီလေအင်တကယ်ဝန်းစဲလေယာလေးကို control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအနီရောင်ရွေးလိုက်ပါမယ် OK ရွေးလိုက်ပါမယ်ပြီးရင် pink package နဲ့ color ထည့်ပါမယ် pink package ဒိုကီယိုဘကဆိုရင်တော့ G ကိုနှိပ်ပြရပါတယ် selection နဲ့နေရာလေးမှာ click ချလိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ်ဒီနေရာလေးကိုလည်း control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင် self foreground color မှာ color ရွေးလိုက်ပါမယ် OK ဝင်လိုက်ပါမယ် pink package နဲ့ color ချလိုက်ပါမယ် control D နဲ့ selection ဖြတ်ပါမယ်ဒီနေရာတွေအကုန်လုံးမှာဒီလိုမျိုး color လေးပြိုးလိုက်ပါမယ်ကလာရွေးပါမယ်။နောက်မှာကလာကိုအဝိုင်အောင်ချက်လိုက်ပါမယ်။ OK ဝင်လိုက်ပါမယ်။ Pink package နဲ့ကလာထည့်ပါမယ်။ Control D နဲ့ selection ဖြောက်ပါမယ်။ပြီးတော့control လေးကိုဖိပြီး selection ပြလိုက်ပါမယ်။ပြီးရင် self foreground color မှာကလာရွေးပါမယ်။ OK ဝင်လိုက်ပါမယ်။ Pink package နဲ့ကလာထည့်ပါမယ်။ Control D နဲ့ selection ဖြောက်ပါမယ်။
ဒီနေရာလေးကိုလည်း keyboard က control key လေးကိုဖြည်းဖြည်း selection ပေးလိုက်ပါမယ် self focus color မှာ color ယူလိုက်ပါမယ် okay ဝင်လိုက်ပါမယ် pin package နဲ့ color ထည့်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ်ဒီနေရာလေးမှာ select ပေးပါမယ် keyboard က control လေးကိုဖြည်းဖြည်း selection ပေးလိုက်ပါမယ် pin self focus color မှာ color ယူပါမယ် okay ဝင်လိုက်ပါမယ် pin package နဲ့ color ထည့်ပါမယ် control D နဲ့ selection ဖြတ်ပါမယ်ဒီနေရာလေးကိုလည်း control လေးကိုဖြည်းဖြည်း selection ပေးလိုက်ပါမယ်ပြီးရင် pin package နဲ့ color ထည့်ပါမယ် control D နဲ့ selection ဖြတ်လိုက် sorry ဒီနေ့မှာ self focus color မှာ color ယူလိုက်ပါမယ် okay ဝင်လိုက်ပါမယ် pin package နဲ့ color ထည့်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ်မူတူယူပါမယ် keyboard ကဆိုရင်တော့ B ကိုနှိပ်ပေးရပါတယ်ပြီးရင်ဒီပုံလေးတွေကိုနေရာချလိုက်ပါမယ်ပြီးရင်ဒီလေးရတဲ့အကောင်လုံးက keyboard က shift လေးကိုဖြည်းဖြည်း select ပေးလိုက်ပါမယ် control G နဲ့ group ပေးလိုက်ပါမယ် control G sorry control Z နဲ့ပဲဆက်လိုက်ပါမယ် control E နဲ့ layer ပေါင်းမှာဖြစ်ပါတယ် control Z နဲ့ပဲပြန်ဆက်လိုက်ပါမယ်ပြီးရင်ဒီလေးရတဲ့အကောင်လုံးက keyboard က shift လေးကိုဖြည်းဖြည်း selection ပေးလိုက်ပါမယ်ပြီးရင် control E နဲ့ layer ပေါင်းလိုက်ပါမယ် control E ဇုံးဝင်နေရှင်းလိုက်ပါမယ်ပြီးရင်ဒီပုံလေးကိုနည်းနည်းရှင်းလိုက်ပါမယ်အမရှိပြလိုက်ပါ keyboard ကဆိုရင်တော့ enter copy လုပ်ရပါတယ်နံပါတ်တကယ်တို့ယူပါမယ် keyboard ကဆိုရင် U ကိုနှိပ်ပေးရပါတယ်ဖင်းမှာ color ရွေးလိုက်ပါမယ်နံပါတ် color ကိုတော့ဒီ mix အောင်လေးရွေးလိုက်ပါမယ်ပြီးရင် list 2ယူပါမယ် keyboard ကဆိုရင် U ကိုနှိပ်ပေးလို့ရပါတယ်ပြီးရင် keyboard က alternate shift ကိုဖြည်းဖြည်းအဝေးတစ်ဝေးဆွဲလိုက်ပါမယ်မူတူယူပါမယ်ဒီနှစ်ခုကဒီတော့မှချက်လိုက်ပါမယ်ပြီးရင်ဒီလေယာကိုအကိထောက်ပါမယ်ဒီ style လေယာလောက်ပါမယ်ဒီ style လေယာကို click ချလိုက်ပါမယ်ဒီတင်ငယ်လေယာလေးကိုလည်း style လေယာလောက်လိုက်ပါမယ်ပြီးရင် keyboard က control လေးကိုဖြည်းဖြည်း selection ပြလိုက်ပါမယ်ဒီမှာ dot 2ယူပါမယ် dot 2 keyboard ကဆိုရင်တော့ O ကိုနှိပ်ပေးရပါတယ်ဒီနေ့မှာတော့ mid တုံးကိုယူလိုက်ပါမယ်ဒီမှာ exposure မှာတော့20ထားလိုက်ပါမယ်ပြီးရင် enter ခေါက်လိုက်ပါမယ်ဇုံးကိုနည်းနည်းရှင်းလိုက်ပါမယ်ပလက်ဆက်ကိုနည်းနည်းတက်လိုက်ပါမယ် keyboard မှာရှိတဲ့ data ကွန်ဆာကွန်ပဏီနဲ့ပြုလုပ်ပေးရပါတယ်ဒီ selection ဝင်တဲ့နေရာလေးကိုပြုတ်လိုက်ပါမယ်ဒီတင်ငယ်ကိုလည်း keyboard က control လေးကိုဖြည်းဖြည်း selection ပေးလိုက်ပါမယ်ပြီးရင် dot 2နဲ့ပြုတ်လိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ် control D မူတူယူပါမယ်ဒီ erase ဝင်လေယာလေးကို click ချက်လိုက်ပါမယ်ပြီးရင်အမြဲနဲ့ရွှေ့လိုက်ပါမယ်ဒီနောက်မှာချက်လိုက်ပါမယ်ပြီးရင်ဒီပုံလေးကို mouse ကိုရွှေ့လိုက်ပါမယ်
Kio baga shipလေးကိုဖိဖိနေနေရှုံးလိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါပြီးဒီလေယာလေးကို Kio baga control လေးကိုဖိဖိ selection ပြလိုက်ပါမယ် dot 2ယူပါမယ် dot 2 Kio baga ဆိုရင်တော့ over နဲ့ပြရပါတယ်ဒါမှ inch မှာတော့ mid တော်နေရာမှာ share ကိုထည့်လိုက်ပါမယ်ပြီးဒီအဟန်မှာနေနေပြလိုက်ပါမယ်ပရက်ဆက်အကြည့်သေးကိုတော့ Kio မှာရှိတဲ့ data ကိုစကပဲနဲ့ပြုလုပ်ပြရပါတယ်ဒီနောက်မှာတော့ another one နဲ့ဝင်တဲ့ရွေးထားပါမယ်ပြီး control D နဲ့ selection ဖြတ်လိုက်ပါမယ်ဒီလေယာတဲ့ကောလုံးကို Kio မှာရှိတဲ့ shift key လေးနဲ့ select ပြလိုက်ပါမယ်ပြီး move 2ယူပါမယ်မြန်နဲ့ရွှေ့လိုက်ပါမယ်ဇုံးအနေနဲ့ရှင်းလိုက်ပါမယ်မာဂီတန်ဂလာမာဂီတို့ယူပါမယ် Kio ဘက်ကဆိုရင်တော့ M ကိုနှိပ်ပြရပါတယ်မာဂီတန်ဂကိုအနေနဲ့ဖြတ်လိုက်ပါမယ်ဒီ section 1 နဲ့နေရာလေးကို Kio က delete နဲ့ဖြတ်ပါမယ်ဖြစ်မဲ့နေရာလေးကို select ပြရပါမယ်ပြီးရင် delete နဲ့ဖြတ်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ်ဒီမှာနောက်က background ပြုလို့ရှိနေဆိုရင်တော့ဒီမှာ background နေရာလေးမှာ click ရှင်းလိုက်ပါမယ်ပြီးရင် Key new fill adjustment နေရာကို click ရှင်းလိုက်ပါမယ် gradient နဲ့ပြုလုပ်လိုက်ပါမယ်ဒီမှာ ဒီမှာ gradient မှာနှစ်သက်တဲ့ color ကိုထည့်ပေးရပါတယ်ဒီ color stock ကို click ရှင်းလိုက်ပါမယ်ပြီးရင် color မှာနှစ်သက်တဲ့ color ကိုရွေးပေးရပါတယ်okay နဲ့ပါမယ်ညမလာ color ကိုအဖြူလေးရောင်လေးကိုရွေးလိုက်ပါမယ်အဖြူရောဟိုနည်းနည်းအရောင်ဖြတ်တဲ့အရောင်လေးရွေးလိုက်ပါမယ်ဒီမင်းကိုရောင်ပုံစံလေးကိုရွေးလိုက်ပါမယ် okay နဲ့ပါမယ် okay နဲ့လိုက်ပါမယ်ဆိုရင်နမ opacity မှာတော့50လောက်ထလိုက်ပါမယ်ဖိမှာ okay နဲ့ပါမယ်ဒီမှာလေ style မှာ linear ရွေးလိုက်ပါမယ် scan နဲ့တင်လိုက်ပါမယ် angle မှာတော့ cos indicate ထားပါမယ် okay နဲ့ပါမယ်မူတူလိုက်ပါမယ်ဒီလေယာနဲ့အကုန်လုံးကို Kio မှာရှိတဲ့ shift key နဲ့ select ပြလိုက်ပါမယ် control E နဲ့ layer ပေါင်းလိုက်ပါမယ်ဒီမှာဒီ background color လေးကိုနည်းနည်းပြို့လိုက်ပါမယ် okay နဲ့ပါမယ်ဒီ color လေးထည့်လိုက်ပါမယ် okay နဲ့ပါမယ် okay နဲ့ပါမယ်ဒီမှာဒီကန်လေးကိုဖြတ်လိုက်ပါမယ် view ဒီမှာရှိတဲ့ clear ကန်နဲ့ဖြတ်လိုက်ပါမယ်ဒါဆိုဒီလိုမျိုးအလှည့်ပုံစံလေးတွေပြောကြနေမလို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျင့်တတ်တဲ့ဆိုရင်တော့ like and subscribe လေးလုပ်သေးပါဦးနော်ရှိရှိပြီးတော့တဲ့အားလုံးကိုကျေးဇူးတင်ပါတယ်